ပရိသတ်သူများအားလုံးမင်္ဂလာပါ Apple ရဲ့သတင်းတွေကိုတင်ဆက်နေကြ Apple Nation Episode အသစ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့နောက်ဆုံးရထားတဲ့ iPhone 12ပြည့်ဈေးနှုန်းရောင်းချမဲ့ရဲ့ဒီခုနေ့ iPhone တွေရဲ့ box တွေထဲမှာပုံမှန်ပါနေကြ accessory တွေကိုမထည့်ပြီးတော့ဘူးဆိုတဲ့သတင်းတွေနဲ့အခြား iPhone 12သတင်းတွေကိုတင်ဆက်ပြသပါမယ် Apple ကနေသူတို့ရဲ့ iPhone model အသစ်ဖြစ်တဲ့ iPhone 12ကိုသူ့ပုံရောင်းချဖို့အနည်းငယ်လာနေအမျှဒီ iPhone 12သတင်းတွေကလည်းအများကြီးထွက်ပေါ်လာပါပြီ အမေအခု၂၀20ကအရင်နှစ်တွေနဲ့မတူဘဲနဲ့ COVID-19 ရောဂါတွေကြောင့် iPhone 12ထုတ်လုပ်မှုအပိုင်းမှာနှောင့်နှေးမှုတွေရှိနေတယ်လို့အစောပိုင်းထွက်ရှိထားတဲ့ Apple ရဲ့လျှိဆက်တဲ့သတင်းတွေအရသိရပါတယ်။ဒါကြောင့် Apple ကနေ iPhone တွေကိုပုံမှန်ရောင်းချနေကြစက်တင်ဘာလမှရောင်းချနိုင်မှာမဟုတ်ဘဲနဲ့အောက်တိုဘာလအလယ်လောက်မှသာဒီ iPhone 12မော်ဒယ်အတွက်တွေကိုတွေ့မြင်ရဖို့ရှိပါသေးတယ်။နောက်ပြီးတော့နိုဝင်ဘာလလယ်လောက်မှသာဒီ 5G version iPhone 12မော်ဒယ်အတွက်တွေကိုလည်း Apple ကနေပြီးတော့ဖြန့်ချိသွားမယ်လို့လည်းသိရပါတယ်။ 5G ကို Apple ကနေဒီနေ့ထွက် iPhone 12 model ၄ခုစလုံးမှာ 5G edition တွေနဲ့ကြောင်းချသွားမယ်လို့သိရပြီးတော့ 5G version နှစ်မျိုးဖြစ်တဲ့ sub-6 gigahertz နဲ့ millimeter wave 5G တွေပါဝင်လာပါမယ်။အခြားသတင်းတွေမှာလည်း iPhone 12 Pro model တစ်ခုမှာဒါဒီ 5G ပါဝင်လာမယ်လို့လည်းသိရပါတယ်။ကျွန်တော်နေလဲဆိုလို့ရှိရင်လည်းဒီ high-end iPhone တွေဖြစ်တဲ့ iPhone 12 Pro model တွေမှာဒါဒီ 5G edition ကို Apple နေနဲ့ထုတ်စီခြင်းပါတယ်။ကမ္ဘာတစ်ဝန်းလုံးမှာ 5G ရတဲ့နေရာကအများနဲ့သိကြကြောင်း iPhone 12 model တွေရောင်းတဲ့အခါမှာ 5G မပါတဲ့ version နဲ့ 5G ပါတဲ့ version ဆိုပြီးတော့နှစ်မျိုးခွဲပြီးတော့ရောင်းချတဲ့နေထင်ပါတယ် 5G modem ရယ်ကွန်ချာဆိတ်ကလည်းရှိသေးတာကြောင့်အကယ်လို့သာ Apple ကဒီနှစ်ထွက် iPhone 12 model တွေအကုန်လုံးမှာဒီ 5G modem လေးကိုထည့်ပေးလိုက်လို့ရှိရင်ဒီနှစ်ထွက် iPhone 12တွေရဲ့ဈေးနှုန်းကတော့ပိုပြီးတော့များလာမှာကျိန်းသေးပါတယ်ဈေးနှုန်းကြောင်းပြောလို့ရှိရင်ဒီနှစ်ထွက် iPhone model လေးမျိုးဖြစ်တဲ့ Display size အသေးဆုံး5.4 inch iPhone 12ကို US $659 6.1 inch display size နဲ့ ကင်မရာနှလုံးသားပါဝင်လာမယ့် iPhone 12ကို US ဒေါ်လာ849 6.1 inch <im> display ကင်မရာ၃လုံးပါဝင်လာမယ့် iPhone <itation> 12 Pro ကို US ဒေါ်လာ999နဲ့6.7 inch <im> display ကင်မရာ၃လုံးပါဝင်လာမယ့် iPhone <itation> 12 Pro Max ကို US ဒေါ်လာ1099နဲ့စမဲလို့လဲတည်ရင်းတွေတွေ့ပါနေပါတယ်ကျွန်တော်အခုပြပြခဲ့တဲ့ဇင်းလုံးတွေကမနေ့ကတွေ့ထားတဲ့ iPhone <im itation> 11 iPhone 11 Pro iPhone 11 Pro Max တို့ရဲ့ဇင်းလုံးနဲ့အယားမကွာတာကြောင်း ဒီနေ့တော့ iPhone 12တွေကိုဝယ်မယ့်သူများအနေနဲ့ကတော့ထည်င်းကောင်းတစ်ခုပါ။ကျွန်တော်အခုထည်င်းကောင်းကိုပြောပြီးတော့ထည်င်းစိုးတစ်ခုကိုလည်းပြ어ပြပါဦးမယ်။ဒီနေ့ iPhone 12မော်ဒယ်တွေရဲ့ box တွေထဲမှာအရင် iPhone တွေဝယ်ရင်ပါနေကြတဲ့သင်းသားထောင်ဖုန်းပြလို့ရတဲ့နှကြက်နဲ့အသွင်းဖို့အတွက် charger ကောင်းတွေကို Apple ကနေမထည့်ပေးလိုက်ဘူးဆိုတဲ့ထည်င်းစိုးပါ။ ဒီတော့နှကြက်နဲ့အသံကြိုးလေးကိုတော့ပတ်စံသက်သက်ထပ်ပြီးယူဝယ်ရမှာပါကျွန်တော်အရင်ကတော့တခြားနှထောင်တဲ့အခါမှာ AirPods ကိုသုံးတယ်နောက်ပြီးတော့အသံနဲ့အခါမှာလည်းဒီ Apple ရဲ့ឆာချာမလို့ပဲနဲ့အချားឆာချင်ကောင်းတွေရှိတာကြောင့်ကျွန်တော်တော်တော်အဆင်ပြေပြီပဲဒါပေမဲ့အခုမှ iPhone ကိုအသစ်ဝယ်ပြီးတော့အစတင်အသုံးပြုမဲ့သူတွေအတွက်ကတော့ဒီနှကြက်နဲ့ဒီឆာချာကောင်းကတော့လိုအပ်မှာဖြစ်ပါတယ်ဒီတော့ဘာကြောင့် Apple ကနေပြီးတော့ဒီလိုအတွက် iPhone တွေမှာနှကြက်နဲ့ឆာချင်ကောင်းတွေကိုမထည့်ပေးတော့တာလဲဆိုတာကမေးစရာပါ Apple အတွင်းတွေကိုကြူပြီးတော့ပြောနေကြမြန်ချီကိုရဲ့ပြောကြကြအရာ Apple ကဒီ PC နခုကိုဒီနေ့ iPhone 12 box ထဲမှာမထည့်ပေးခြင်းကြောင့်ထထုတ်မဲ့ကုန်ကြမ်းစိတ်သက်တာမယ် box size တွေကလည်းသေးသွားမှဖြစ်တဲ့အပြင်သဘာဝပတ်ဝန်းကျင်အတွက် e-waste လို့ခေါ်တဲ့ electronic waste လက်စစ်ပစ္စည်းအမှိုက်တွေနှဲစေဖို့အတွက်ပြည်ရွယ်ပြီးတော့အခုလိုသုံးဖြတ်ခဲ့ရလို့လည်းသိရပါတယ်ဒီတော့ကျွန်တော်ချက်ပြေတင်တာကအခုလက်ရှိမိမိမှာရှိတဲ့ iPhone 10ညက်နဲ့အသွန်းကောင်းတွေကိုတော့ပြင်ထားဖို့လိုပါမယ်နောက်ပြီးတော့ဒီနေ့ထွက် iPhone 12 model တွေမှာ Apple ကနေပြီးတော့အခုလိုမျိုးညက်နဲ့အသွန်းကောင်းတွေကိုမထည့်ပေးလိုက်ခြင်းကြောင့် ကွန်ချာစေးကလည်းတက်တော်သွားပါမယ်။အဲ့ဒီကွန်ချာစေးတက်တာသွားတဲ့အပေါ်မှာ Apple ကနေပြီးတော့ဒီ iPhone model တွေကုန်လို့ပါ 5G model လေးကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်တော့အစိုးရကနေပြီးတော့အကောင့်ဖြည့်လာမှာပါ။ဒီတော့ကျွန်တော်တို့ iPhone 12 model တွေမှာပါဝင်လာမယ့် feature တွေကိုကြည့်လိုက်ကြအောင်။အခုနှစ်ထပ် iPhone 12 model တွေမှာအကောင်းဆုံး chip ဖြည့်လာမယ် A14 Bionic chip ကြောင့် 4K video တွေကို120 frame per second တင်မှာပဲနဲ့240 frame per second အထိတောင်ရလာနိုင်တယ်လို့သိရပါတယ်။ ကင်မရာဘိုင်းမှာလည်းအခုလက်ရှိ iPhone 14တွေပုံစံအတိုင်းပဲကင်မရာနှလုံးပါဝင်နေ iPhone 12 model ဆိုလို့ရှိရင် main wide camera နဲ့ ultra wide camera iPhone 12 pro model တွေမှာဆိုလို့ရှိရင် main wide camera ultra wide camera နဲ့ tele camera စုစုပ e e ေါင်း3ခုပဲပါဝင်ပါမယ်အခုနောက်ဆုံးထပ် iPad Pro တွေမှာပါဝင်လာတဲ့ 3D depth sensor lidar scanner ကတော့အခုနောက်ထပ် iPhone 12တွေမှာပါဖို့မပါဖို့မတိကျသေးပြီမြင်ပေမဲ့ကျွန်တော်အနေနဲ့ကတော့ပါဝင်လာဖို့အတွက်မျှော်လင့်ပါတယ် 라이더스카나가 AR 애플리케이션တွေ AR game တွ <afraid> ienne, si ေကစားတဲ့အခါမှာတိတိတသားကိုတိုးတက်မှုတွေရှိတာကြောင့် Apple အနေနဲ့ iPhone 12 model တွေအကုန်လုံးမဟုတ်ရင်တောင်မှ iPhone 12 Pro နဲ့ iPhone 12 Pro Max model တွေမှာထည့်ပေးသင့်ပါတယ်အခြား feature ဘိုင်းအနေနဲ့ Android flagship phone တော်တော်များများမှာပါဝင်လာတဲ့ 120Hz higher refresh rate display ကတော့ဒီနှစ်ထွက် iPhone 12 model တွေမှာပါဝင်လာသင့်တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ် အခုလက်ရှိ iPad Pro model တွေမှာအသုံးပြုထားတဲ့ဒီ 120Hz promotion display ကိုအခုနှစ်ထွက်ဒီ iPhone 12 model တွေအကုန်လုံးမဟုတ်ရင်တောင်မှဒီ iPhone 12 Pro ဒါမှမဟုတ် iPhone 12 Pro Max တွေမှာတော့ပါဝင်လာတဲ့တယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်။9 to 5 Mac website ရဲ့သတင်းအရအခုနှစ်ထွက် iPhone 12 model တွေမှာပါဝင်လာမယ့် battery size ကအရင် generation တွေကထွက်ရှိလာတဲ့ iPhone 11နဲ့ iPhone 11 Max iPhone 11တို့မှာပါဝင်လာတဲ့ battery size နဲ့တိတ်မကွာဘူးလို့သိရပါတယ်။ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ ဒီနေ့အတွက် iPhone 12 model တွေရဲ့ battery တွေကအရင်နှစ်ကထွက်ရှိထားတဲ့ဒီ iPhone 11, iPhone 11 Pro, iPhone 11 Pro Max တို့ရဲ့ဒီတိမတဲ့ battery size တွေကိုပဲเปรียบနာစီချင်ပါတယ်။ဒါမှလည်းကျွန်တော်တို့ဒီနေ့အတွက် iPhone 12 model တွေကိုအသွင်ပြူတဲ့အခါမှာမနှစ်ကထွက်ထားတဲ့ဒီ iPhone 11 series တွေရဲ့ဒီ charge ခံတဲ့ battery life ကိုရရှိမှာဖြစ်ပါတယ်။ဒါကတော့ iPhone 12နဲ့ပတ်သက်ပြီးတော့နောက်ဆုံးရသတင်းတွေကိုကျွန်တော်သိရသလောက်ပြန်လည်မျှဝေပေးကြရဖြစ်ပါတယ်။ iPhone 12ရဲ့ဒီဇိုင်းနဲ့ပတ်သက်တဲ့ဗီဒီယိုကိုလည်းအရင်ဆုံးကကျွန်တော်တင်ခဲ့ပေးပြတာကြောင်းအဲ့ဒီဗီဒီယို link ကိုအခု video အောက် comment မှာထည့်ပေးသွားပါမယ်ခင်ဗျာကျွန်တော်လာမယ့်တနင်္ဂနွေနေ့မြန်မာစံတော်ချိန်ညနေ6:00နာရီခွဲမှာကျွန်တော်ရဲ့ဒီ technician facebook page ကနေပြီးတော့ live လွှင့်ပေးသားမှာဖြစ်တာကြောင်းအခုကျွန်တော်တင်ဆက်ပေးခဲ့တဲ့ iPhone 12အကြောင်းပဲဖြစ်ဖြစ်အခြား technique ပတ်သက်တဲ့အကြောင်းတွေကိုလည်းကျွန်တော်ရဲ့ဒီ live session မှာဝင်ရောက်ပြီးတော့ဆွေးနွေးကြဖို့အတွက်ဖိတ်ခေါ်လိုက်ပါတယ် technician ကနေအခုလိုမျိုး tech video တွေကိုအပတ်စဉ်ဘုတ်တွင်နေတောချာနေတိုင်းမှာပုံမှန်ပြန်လည်တိဆတ်တောင်းတာဖြစ်တာကြောင်း technician facebook page လေးကို like share လိုပြီးခဲ့ကြပါအောင်ခင်ဗျာ youtube မှာကြည့်ချင်သူများအနေနဲ့လည်း technician youtube channel လေးကို subscribe notification bell လေးကိုလည်းဖွင့်ထားပေးကြလို့ရပါတယ်အခုလိုမျိုး video ကိုအဆုံးထိကြည့်ရှုပေးရအတွက်ကျေးဇူးတင်ပါတယ်နောက် video လေးမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါအောင်မယ်